ကဘာတစ်ဖက်ချမ်းမှာဝင်ငါတဲ့နှုတ်ကပတ်တော်ပဲခံစားတဲ့ဝိညာဉ်ပဲကဘာဟိုးကဘာတစ်ဖက်ချမ်းမှာလက်တူငီတဲ့နှုတ်ကပတ်တော်ကိုဆေလွတ်တဲ့အသက်ရှင်တဲ့ဘုရားသခင်ဖြစ်တယ်အာမင်သူဘုရားသခင်တာလင်စစ်မှန်တဲ့ဘုရားသခင်ဖြစ်တယ်သူတာလင်အသက်ရှင်တော်ဘုရားသခင်ဖြစ်တယ်သူရဲ့ဖြစ်ခြင်းကသူကတခုခုကိုကျွန်တော်တို့ကိုယ်ကိုယ်ရဲ့ဘုရားသခင်ကသူကတခုခုကိုကျင့်ပြီး
ဖျားဖြစ်တဲ့ဖျားမဟုတ်ဘူးသူ့ရဲ့ဖြစ်ခြင်းကိုကဖျားဖြစ်လို့ဖျားဖြစ်တဲ့ဖျားဖြစ်တယ်အာမင်တနည်းအားဖြင့်ပြောမယ်ဆိုရင်ကျမတို့လူသားတွေကသူ့ကိုဖျားအဖြစ်တင်စားလို့ဖျားဖြစ်တဲ့ဖျားမဟုတ်ဘူးသူကငါကပထဝရဖျားဖြစ်တယ်ဆိုပြီးတော့ဆိုနိုင်တဲ့ဖျားအစအဦး၌တည်ရှိတော်မူတဲ့ဘုရားသခင်ဖြစ်တယ်။ဟာလေလုယာ။ဟာလေလုယာ။သူဘုရားသခင်ကိုကျမတို့ကိုးကွယ်နေတယ်။သူကဖန်ဆင်းရှင်ဖြစ်တယ်။လောကနဲ့လောကတက်မှာရှိတဲ့အရာအလုံး။သင်နဲ့ကျွန်ုပ်အပါအဝင်ကောင်းကင်နဲ့မြေကြီးကိုဖန်ဆင်းတော်မူတဲ့ဘုရားသခင်ဖြစ်တယ်။အာမင်။ရှင်ယောဟန်အခန်းကြီး1အငယ်3တန်းမှာဗာပြောလဲဆိုတော့ဖန်ဆင်းခြင်းနဲ့လွတ်တဲ့အရာတစ်စုံတစ်ခုမှမရှိဘူးတဲ့။သင်နဲ့ကျွန်ုပ်ကလည်းသူဖန်ဆင်းတဲ့အရာထဲမှာပါဝင်တဲ့လူတွေဖြစ်တယ်။ကျမတို့မြင်တွေ့တဲ့အရာမမြင်နိုင်တဲ့အရာတွေပြင်လင်သူကဖန်ဆင်းတယ်။ဆက်ဒုတိယကိုရိန္သုဩဝါဒစာဆောင်ထဲမှာဗာပြောတယ်လဲဆိုတော့ဒီထာဝရရွှေအင်တော်ဆိုတဲ့အရာတောင်မှသူ့ရဲ့လက်တော်နဲ့ဖန်ဆင်းတယ်တဲ့။အာမင်။သူ့ရဲ့နှုတ်တော်ထွက်စကားနဲ့ကောင်းကင်နဲ့မြေကြီးကိုဖန်ဆင်းတယ်။ဖြစ်စေဖြစ်စေဆိုပြီးတော့သူပြောတဲ့အတိုင်းမှာဖြစ်လာတဲ့ဖြစ်စေနိုင်တဲ့ဘုရားဖြစ်တယ်။သူဘုရားသခင်ကိုကျမတို့ကိုးကွယ်နေတယ်။အလိုအသက်ရှင်တဲ့ဘုရားကိုကိုးကွယ်နေရတဲ့ကျမတို့ဒီခရိယံအတိုင်းဝိုင်းထဲမှာကျမတို့ယုံကြည်သူလို့ဆိုရဲနော်ဒီအတိုင်းဝိုင်းထဲမှာမှန်တလို့လို့နဲ့နည်းနည်းလွဲစေတဲ့အဖြစ်ပြက်တွေကိုဒီနေ့ကျမတို့ဆွေးနွေးတော့မှာဖြစ်တယ်ကျမတို့ကကျမကိုးကွယ်တဲ့ဘုရားသခင်ကအသက်ရှင်နေဒါပေမဲ့တစ်ခါလေမှာခရိယံဆိုလီပါလက်နဲ့နော်ကျမတို့မှားတက်တဲ့အရာလေးတွေလွဲရှောင်တက်တဲ့အရာလေးတွေကိုဒီနေ့ကျမတို့ဆွေးနွေးတော့ဖို့ရန်အတွက်ဖြစ်တဲ့တခါလေးမှနော်ကျမကယုံကြည်သူဖြစ်ပါတယ်ဆိုပြီးတော့ကိုခရစ်ယာန်ဆိုပြီးတော့ဆိုနေပေမဲ့ဒီဝိဒီညံကနေပဲတိတဲ့အသည့်ညံကနေပဲနားလဲတဲ့တရားတွေနဲ့ခရစ်ယာန်ဖြစ်တဲ့လူတွေအများကြီးရှိတယ်ကျမအပါအဝင်ကျမရဲ့မိဘတွေကဘိုးဘေးတွေကခရိယံဖြစ်လို့ခရိယံအတိုင်းဝိုင်းထဲကနေကြီးပွားလာလို့နော်မွေးပွားလာလို့ခရိယံဖြစ်လာတဲ့သူတယောက်ဖြစ်ခဲ့တယ်ဒါပေမဲ့အဲ့လိုအမိခံခရိယံနော်ဟိုဘယ်လိုပြောမလဲဘီဇာခရိယံပြောမလားနော်မိဘတွေကခရိယံဖြစ်လို့အဲ့ဒီဘီဇာကနေမွေးပွားလာလို့ဘီဇာခရိယံဖြစ်လာတာနဲ့မိယောဖလာနော်ဟိုဗီဇာလို့လည်းပြောကျွန်မဗီဇာလို့ပြောတယ်အတိတ်ပဲအကြောင်းအရာတစ်ခုရှိရယ်ဘာဖြစ်လို့လဲဆိုတော့ကိုမိဘဗီဇာကခရိယန်ဖြစ်လာတယ်ခရိယန်ဆိုပြီးကိုဗီဇာပါခရိယန်လို့ဖြစ်လာတယ်ဒါပေမဲ့အထဲမှာတကယ်တမ်းရှင်းလားဆိုတာလည်းမရှင်းပြန်ဘူးအထဲမှာပြောင်းလဲခြင်းရှိသလားဆိုတာလည်းမရှိပြန်ဘူးကျွန်မကိုယ်တိုင်အသက်တာဖြစ်တဲ့ကျွန်မကိုယ်တိုင်ဖြစ်ခဲ့ဖူးတဲ့အရာဖြစ်တဲ့အတွက်မွေးရပါခရိယန်လားဗီဇာပါတဲ့ခရိယန်လားနော်ဗီဇာအပြစ်လို့ပေါ့နော်ကျမတို့ကအပြစ်လို့ဒီဖြစ်စေမလို့ဒီဖြစ်စေအာဒံရဲ့အပြစ်တရားကြောင့်ကျမတို့အထဲမှာဗီဇာအပြစ်ဗီဇာအပြစ်ရှိလာတယ်လို့ပဲနော်ကိုမိဘတွေကခရိယန်ဖြစ်လို့ကိုလည်းအလိုအလျောက်ခရိယန်ဖြစ်လာတဲ့ဗီဇာခရိယန်လူမျိုးပေါ့ဗီဇာအပြစ်လို့ဗီဇာခရိယန်နေအများကြီးရှိတယ်ဒီနေ့မှာအဲ့ဒီအရာကိုကျမဆွေးနွေးသွားခြင်းနဲ့အဲ့ဒီလိုပဲနော်ခရိယန်အကြောင်းကိုဖျားသခင်ဆိုတဲ့ပုဂ္ဂိုလ်အကြောင်းကိုကောင်းကောင်းနားလဲတယ်အတွင်းထက်ကနေတော့မဟုတ်ဘူးဒီအတိတ်တရားနဲ့နားလဲပေမဲ့ဒုတိယမွေးဖွားခြင်းမရှိတဲ့သူတယောက်ရှိတယ်အဲ့ဒီအကြောင်းအရာကိုကျမတို့လေ့လာသွားမှာဖြစ်တယ်ရှင်ယောဟန်အခန်းကြီး3ရှင်ယောဟန်ခရစ်ဝင်အခန်းကြီး3ကိုကျမတို့အတူတကွကြည့်ရအောင်အဲ့ဒီမှာကျမတို့တွေ့မြင်ရတဲ့လူကနော်ယူဒလူတို့တွေအရာရှိဖြစ်သောနိကောဒင်အမိရှိသောဖာရိရှဲတယောက်ရှိတယ်တဲ့ဒီအရာရှိဖြစ်တဲ့ယူဒလူအရာရှိဖြစ်တဲ့နိကောဒင်က
Tu ka, ari cawan yang aku cuma rupa mesuhin. No Farisee ni ka, cantap pokok ribet deh, cantap aku no, oh pelan gaulan, aku long ti deh, luri deh ma pare. Tapi me, di ni ama, di ni maro, di ni maro, Yesus Kristus ma doin lampu, Yesus Kristus mire. Kuror eh siare, Rabbi, kuropiu deh amu yari alonga, lu ne no, lu ya suan sana me. มันมีนายเนี่ยลุยส่วนซานเนี่ยมันพิวนายเนี่ยอภิพิจเดพิเดสว่าจะโนตียาเร่เร่แต่ก็พยายามมาซาลุพยายามตารอพิลุกูรอลุสาวนายเนี่ยสว่าจะโนตีเร่เร่อลุพิโอเร่เข้ามาเยซูก็ตุกอบาเบนพิโอเลสุรอตะเกี่ยงอาสุเร่เร่ดูที่ยามุยพัวเชงกูยีเนวิญญ์เนี่ยมุยพัวเชมแคเนลุดูที่ยามุยพัวเชมแคเนลุเร่ก็กางเกงนายงกูมุเวนซายาบุพักเมโรเทมามายาวยาบุลุพิโอเร่เข้ามา ชิ้นอ่ะแข็งชิ้นตรงเงี้ยตรงหัวใจเขามายิ่งชุกอ่ะดูที่ยามวยเชิงกูมาแข็งตัวตูมีดีก้าพยายามตะเข็นอีนั่งงานกูมีมียาหูงามันกันสุดที่หุบยันเว่ไม่โดนมุ่ยเด้อันนี้ใช่ไหมนี่ก่อนเองอ่ะบาปเยอะเลยส่วนฮักกูรอดอัตจีตูเรก้าอัตจีปิดตาพี่เด้ลูกก้ามวยเชิงกูเบลูแค่ไหนมาเล่เด้มีขี้ยาเว้นเอ้กูเบลูเวียมาเล่พยานเวียมาเล่ลูกเปียวเร่เข้ามาเยซูก็ตุกูบาปเยอะเลยส่วนมีงาจันจะปุกูจะอุปยปีรอบาปพี่ลูกอะไ
Jango, a Miaji Tide, Paya no, no Kapa Dotiago, a Miaji Tibe, met a twin takeani, Pian Legend Maho Bene, Nyan Tayane Be, Tide a Tine, Dinalonga Tegani, Jongji Lekane, a Yaga, Madu Babu, so at Jango tomorrow to me yare. Nyangani Tide, a ya, Nyangani Ben, na lede, Paya Tayaga or Dingo, Tinya Wingingo, Lumia Chemabe Nambu, Tinya Tamalun, to at Secha Chemabu Nambu, Maysway. The twin tagane, the niapche, do the ya mui poachin canje, jene winging the yane, mui poachin canet to the dale. Tamalo drag, say chachin yare, Tara gangin shui in doma. Now may say yin, twin chin canyare luri pite, so a jama dine ma. Georgine. So so got jama, a sap you care the lobe, tomorrow go great at payat the king up. Pension pite, attention at payap pite, do dalin simmand at payap pite. No? Do got loca machida a ya, gonke machida a ya along good, do ya let don it, do ya no door to a zagan at pansin or mure, payat the kin pite. Do dalin attention at payap pite, do dalin simmand at payap pite. Salanja shisanico tomorrow 2 years away. Payadi yet a lemare, breathe that paya. The Tara Paya the king up Payadi, a prayed that lemma, she brought to Rogo, the Yasi in it. Georgina got Paya the Gado te, Paya, Simman at Paya Pite, a Thishin at Paya the king Pite. The Athishin at Paya the king up. The Bogo got Athishin at Paya the king Pite, Dasu in Tama, think of Megon to Kumichene, Din Dine go great at Paya the king, then Payalo din Zar at Paya the king up. Pansin shin la, pansin chin la, so a jama, migun, mijene. Pansin chin go, go gwere, dure shire, pansin chin gani, de sin, yeshu kriko, de jene lure, shire. Dabime, pansin chin ayare ga, getin chin, simman de lumyao chin go, mabena imbabu, attachin e payata kin, Pansin shing dalin, simande, lumyao chin, simande, getting jingo, benign up chite. Do darling go where can tide at payap chite, do darling chimyao can tide at payap chite. That's when tomorrow go where need a pansin shin la, pansin chin la. Tomorrow chance at Emma dream ye yard at lupo gori. A loosure come a yeshu cricket, luello bo. Abram chin nine, shin yon hampshin nine, more sheep chin nine. Every lupo gore along got pansin chin can yare lupo gore pite. Durori along mati kema, tara piaga agentide. Asa auma, tara piashi, and no kapadoshi. Every no kapadoga, payada kim pite. Lusa de a pit can yure, a yap pite. So raw, thinga dine ma, think go gore a yaga. Pansin chin, pin nere so ye. Dine, chama thingo. Georgine. Pansin chin go gwe jine, tomorrow wing him, lumyao ya babu.
Pansin Pitta Payat the King Goku, Grandma, Dalinch Maro, yet winging Lumia Yare. Papsilu Les Rock Tamayasam, Patamasasam, a canty, nga, and yet Tikani Lego Chime so ye. Itrila Lumuri got Itrila Lumuri in a filleti Lumuri net, Sipia Lare a kama. Defilleti Lumuri got Siko and Nayare. Itrila Lumuri sima a mieran pare. Payat the king yet, but Tetaro go throw up. Through yet pima, filleti lumurica, through yet pima, you sound to a kama. Di chong no, dagong chong no, sore chong no ma, dagong payane, tania pian dagong sora ga. Yo to send to payapite, lulane, panzene, lulane, pulolo, lulone, pulo chin kayare payapite. Ari payat the king yet, Tetaro go, filleti lumurica, through yet paya, dagong, sore chong time, through yet payane, to the guatare kama. Manepia manet, defilleti lumurica, laji de kama, ari payat the king yet, Tetaro shema, ari dagonga, pure pure go, gayare, so tomorrow to yare. Dajau panzin chin kayare, panzin chin kayare, yare along up panzin shin shema, duta yare, panzin shin go, where go, gayare, pite, do darling go, where tighter, paya pite. ဒါဆိုရင်ကျွန်မခုနကမေးတဲ့တင်ကိုးကွယ်နေတဲ့ဖရာသခင်ကဖန်ဆင်းရှင်လားဖန်ဆင်းခြင်းလားဆိုတာကျွန်တော်တို့ခဏလောက်အာအယုံပြုတ်ကြည့်ရအောင်ဒီမှာအချိန်မရရင်လဲတင်တော့အိမ်ပြန်ရောက်လို့တင်ကိုတင်စဉ်းစားကြည့်ပါငါကိုးကွယ်နေတာကဖန်ဆင်းရှင်လားဖန်ဆင်းခြင်းလားဆိုတာကျွန်မအားလုံးကိုဒီအရာကိုစင်ကြင်စေခြင်းနဲ့ဘာဖြစ်လို့လဲဆိုတော့ဖန်ဆင်းရှင်ကိုကိုးကွယ်တဲ့သူတွေကတော့ လမ်းတစ်ခုပဲရှိတယ်အဲ့ဒါကယေရှုခရစ်တော်ဖြစ်တယ်ယေရှုခရစ်တော်ထဲမှာဒုတိယမွေးဖွားခြင်းတနည်းအားဖြင့်ဝိငင်တော်တရားဖြစ်တဲ့ယေရှုခရစ်တော်ထဲမှာဒုတိယမွေးဖွားခြင်းမခံတဲ့သူတွေရဲ့အသက်တာကတော့သင်ဒီနေရာမှာလောကမှာအသက်ရှင်စဉ်ခိုက်မှာသင်ကိုးကွယ်နေရတော့အလကားပဲကျွန်မ Jesus is the only stairway to heaven. ကျမတို့နှုတ်ကပတ်တော်တွေကိုဖတ်ရှုတဲ့အခါမှာယေရှုဖျားအားဖြင့်ပဲကျမတို့ကောင်းကင်နိုင်ငံကိုရောက်လို့ရတယ်။ယေရှုဖျားအားဖြင့်ပဲကျမတို့ကယ်တင်ခြင်းကိုရလို့ရတယ်။ဒါကြောင့်သင်ဒီနေ့မှာကိုးကွယ်နေတဲ့အရာကဖန်ဆင်းခြင်းခံရတဲ့အရာတွေဖြစ်တယ်ဆိုရင်ကျမစိတ်မကောင်းပါဘူး။ တချိန်တည်းမှာပဲဖန်ဆင်းရှင်ဖြစ်တဲ့ဘုရားသခင်နဲ့လည်းကျွန်မမိတ်ဆက်ပေးကြပါတယ်။သူဘုရားရှင်ကကျွန်မတို့တင်တဲ့ကျွန်ုပ်ကိုတိတ်ချစ်လွန်းလို့သူ့ရဲ့သားတော်ယေရှုခရစ်ကိုကားတိုင်းမှာလက်ဝါးကားတိုင်းပေါ်မှာကျွန်မတို့ရဲ့အပြစ်အတွက်အသေးခံစေလက်သူရဲ့ပြင်းထန်လွန်းတဲ့ဒဏ်ခတ်ခြင်းကိုခံစေတယ်။ကျွန်မတို့အပြစ်တွေအားလုံးကိုယူဆောင်သွားတဲ့လက်ဝါးကားတိုင်းပေါ်မှာအသေးခံခ
Buga Dalin To Gangin Tarashwe Endoma To Gangin No To Gangin Go Tapo Yandra Ligaga Yishu Kribeb Sideswa Dini Majma The Dingang Pijin eh Di Kuna Wajamaru Petware Shinyuan Krim Akanji Tong Anget Tong Lama Dutia Muipua Chin Kanet to Dalin Gangin Nangango Winsayame Pakamero Tama Winsayame Lu Yishu Krip Go Danga Pyorab Sidde Dinama Yongji Lakan Chin Sura Atita Ya Lao Net Nyanga Nale Rane Nyanga Tida Lao Net Nale Tida Gupyojana Mubene Di Adwin Longa Tegane Tugu Yongji Biro Lakan Chin Gupyorapsite Jene Dutia Mwipua Chin Kayame Winging Net Dutia Mwipua Chin Kayame Jene Baptism Kane Winging Tayarema Baptism Kanchin Sura Ga Baptism sura ka tomorrow ko tomorrow ai athe ma long long lya lya hnit chin sura ko so lo ra phit de dutiya mwe phwa chin sura ka di winye athe ma tomorrow ye phit chin a long tomorrow ye atat ta ko long long hnit chin ko so lo ra phit de a lo long long hnit chin winye athe ma long long hnit chin tin ma ya shi te bu so yin di ni ha akang song a chain phit de di a chain ga akang song a chain phit de Logan and Logan at the Yasuraga, Mativia Babu, Miss Way.
nga naw taba ma lou me nga nga ye di loka ma shi de pan nai ni pye song ma nga loka taya atwet no nga ye win yin atwet nga lou saung me lou tin pyo de so yin chuma say ma kaung ma bu chuma ru atat da so ra no tachin tachin dae ma blu pyo le so ma nat phyan ko rong chuma ru ma pai nai ba bu de ma nat phyan ni no yauk la ma la so ra rong ma te cha bu di che lan chumaru di che lan shi ni de che lan ka de naw that che lan ko hlan naw that talan ko hlan pho daw ma ma te cha de di loka ji ma tin ye win yin atwet tin a sin tin phi bi la tin ye tamalon atwet tin a sin tin shi bi la tamalon atwet sei cha chin shi bi la so ra chuma me ko me chin ne ati taya ne nyan taya law ne na le da ro chuma le shi khe de no chuma le nit paw mya so mi ba ka no ক্রিয়ান ဖြစ်လို့ကိုကခရိယံဖြစ်လာတယ်ဒါပေမဲ့ဝိညာဉ်ထဲမှာတကယ်တမ်းဒုတိယမွေးဖွားခြင်းခံလာတဲ့အချိန်မှာတော့ကျမရဲ့အသက်တာကလုံးဝပြောင်းလဲလာတယ်ကျမရဲ့အတွေးခေါ်တွေပြောင်းလဲလာတယ်အယူအဆတွေပြောင်းလဲလာတယ်အဲ့ဒါကဘာကပိုင်းခြားသွားတယ်လဲဆိုရင်တော့အတိတရားနဲ့ဉာဏ်တရားနဲ့နားလဲတာနဲ့ဝိညာဉ်အထဲမှာနှစ်ချင်းခံတာယေရှုခရစ်ကိုဒီနှလုံးသားထဲကနေယုံကြည်လက်ခံခြင်းတရားကပြောင်းလဲစေ
Chia ang. Shinyo han kriwa akanji sali ange chao tema. Babyo le so yeshu ka nga di lanke yi pieti yi tamata ya le pieti yi atal le pieti yi nga ko ami me piu le abe du miya kamero tanto me yao yaare. Meisui tegeba. Panzin chin kan yaare ayari ne kamero tama ya lo me yao babu. Dine chumaru ye atata ne ye sin daima a chen kong lun se re ayari ka panzin chin ne be kong lun ne re so ye no. Da ka Jemaru tegak ku soyan yang aku cene si ne barai. Jemaru ye wanda tua tua, jemaru ye siwa, jemaru ye gong, jemaru ye teka si sendi tua be aku cene kongsi le soyan daga ayam wanepo kau marai mesui. Jemaru ye wingi tua, jemaru tu loga jor le cene caw darum hobu nore damet tepat tua ma wingi no peaga jemaru no sore. Tamalu tua tua cene caw saya kau ne le cene caw barai. Tentang no wingin orang cuma aku segera piore. Wingin orang net temelo aje net betul labi soyan. I want you to feel threatened. Papiulu leso mana pihon tani korang cuma rumah paimu mana pihon tani mepione dia tak no aku sini net tersekat lay down mac cuma rumah paim net tetap piade. Di cima Kaitan cinta buka account zon acem piade, wingin tema mui pawai buka account zon acem piade. Cuma roka dini ama yongji bida piye le cuma ayang wandar. Piaya Jesus roko cimua mare, congratulations. Tengah yongji tu piye baby soyan le cuma wamiao de tenjuan. Yongji tu piye bida luriga le tu evangeli tayahu cuma ro ashenet. Wingha poyan tu, asyiknya ini evangeli tayaku. Tutu yang mui puacin so wingin tema mui puacin tayaku. Cemaru asyiknya pianan si poyan tu pihak lusiye. Cemaru ye asyik, cemaru ye no ada penyare. Cemaru masih ye no social media kani jangan ramu tete lurepi yen le. Social media ma influence lo tete lurepi le. Cemaru social media ni apa? Wengah cinta mah, yang pihak tumpu dia luri pihon le, wengah cinta ya apa? Tuh taya aku, eh wengili taya rogo, cuma rupian nanti pun yang terpihak luroshi apa sih deh? Cuma ru atta dah sura, cuma ru kurai mah pain sayi nai babu. Dah so ye, tuh taya mikung ha, ten, yongji lakhan ni raga. Tiada nyai ati taya ne lah tiada nalom dah tegani tiada Yesus Kristus yongji lakhan ni dah lah soha cuma di ne macam aru alung impian yau dah kama senchen sijane, pertama mikro ngah tiada kuku ni dek piyasen ngah panzen sen lah panzen sen lah soha cuma senchen sijane, dua tiada mikro tiada yongji lakhan ni dah ngah tiada ati taya nyai taya ne tiada nale dah lah tiada ti ne dah lah. Dalam tu, na long dah tega ni, yongji lakhan ni dala. Na long dah tega ni, yongji lakhan tu daya atat dah temaroli. Piang lecent tu kukuroshi eno. Piaya sekarang piacent tu kukuroshi e, mesui. Di ni mah tin senzaji ba.
ဖြစ်နိုင်ရင်အခုချိန်မှာကျွန်မတို့မျက်စိနော်စက္ကန့်10စက္ကန့်လောက်မျက်စိမှိတ်ပြီးတော့ကျွန်မခံယူစေခြင်းနဲ့သင်ဒီနေ့အချိန်မှာသာချင်းချောက်တယ်လို့ခံစားခြင်းနဲ့ကျွန်မဒီချိန်မှာတော့ကျွန်မအသင်ကိုချင်းချောက်ခြင်းနဲ့သင်ရဲ့တမလွန်အတွက်တကယ်လို့အခုချိန်မှာသင်ရဲ့အသက်တာကုန်ဆုံးသွားတယ်ဆိုရင်သင်ရဲ့ဝိညာဉ်ထွက်သွားတယ်ဆိုရင်သင်ရဲ့ဝိညာဉ်ဘယ်ကိုရောက်ရမလဲမိတ်ဆွေတမလွန်အတွက်သင်တကယ်စိတ်ချမှုရှိပြီလားသင်ယေရှုခရစ်ကိုယုံကြည်လက်ခံတယ်ဆိုတာတကယ်ဟုတ်ရဲ့လားသင်ရဲ့နှလုံးသားထဲကနေသင်ယုံကြည်လက်ခံနေသလားဆိုတာကျွန်မ I want you to re-examine yourself today ဘာဖြစ်လို့လဲဆိုတော့ဒီနေ့မှအခုမှမမတိချာရင်မနဲ့ပြန်မှရောက်မလားလို့မနဲ့ပြန်ရောက်မလားလို့မတိချာတဲ့ကျွန်မတို့ရဲ့အသက်တာထဲမှာဒီအချိန်ကတိချာဖို့ရအကောင်းဆုံးအချိန်ဖြစ်တယ်ကျမတို့ယုံကြည်လက်ခံနေတာကအတိတရားနဲ့လားဉာဏ်တရားတသက်နဲ့လားဒါမှမဟုတ်နှလုံးသားထဲကနေယုံကြည်လက်ခံနေသလားဆိုတော့ကျမမေးခွန်းမေးချင်တယ်တတိယမေးခွန်းအနေနဲ့သင်ဒုတိယမွေးဖွားခြင်းခံပြီးပြီလားခုနကကျမပြောတယ်ဒုတိယမွေးဖွားခြင်းခံခြင်းဆိုတာကဝိညာဉ်အแทမှာကျမတို့ရဲ့အသက်တာကိုလုံးလုံးနှိမ့်မြုပ်ခြင်းဖြစ်တယ်ယေရှုခရစ်ကိုသင်ရဲ့အသက်သခင်ကယ်တင်ပိုင်ရှင်အဖြစ်သင်ယုံကြည်လက်ခံတဲ့အခါမှာယုံကြည်လက်ခံတဲ့တစ်စက္ကန့်တည်းမှာပဲတစ်ချိန်ခါတည်းမှာပဲဝိညာဉ်တော်ဖခင်ရဲ့တစိတ်ခတ်ခြင်းကိုသင်ခံရတာဖြစ်တယ်အဲ့ဒီတစိတ်ခတ်ခြင်းဝိညာဉ်တော်ဖခင်ကသင်ကိုတစိတ်ခတ်လိုက်တယ်အဲ့ဒီသင်တစိတ်ခတ်ခြင်းကိုခံလိုက်ပြီဖြစ်တဲ့အတွက်တန်ရှင်းသောဝိညာဉ်တော်ကသင်ကိုလွှမ်းမိုးဖြစ်ဖြစ်တယ်သင်ရဲ့အသက်တာကိုတန်ရှင်းသောဝိညာဉ်ရဲ့အောက်မှာတန်ရှင်းသောဝိညာဉ်အထဲမှာသင်ရဲ့အသက်တာကိုကျမတို့ကနှိမ့်မြှုပ်ဖို့ဖြစ်တယ်လုံးလုံးနှိမ့်ဖို့ဖြစ်တယ်အဲ့ဒါကတန့်ရှင်းသောဝိညာဉ်တော်နဲ့နှစ်ချင်းခံခြင်းဖြစ်တယ်ဒုတိယမွေးဖွားခြင်းဆိုတော့ဟိုယေရှုခရစ်ကိုလက်ခံယုံကြည်ခြင်းနဲ့ဒုတိယမွေးဖွားခြင်းကိုကျမခွဲခွာပြီးတော့ပြောတာမဟုတ်ဘူးကျမတို့ယေရှုခရစ်ကိုနှလုံးသားထဲကနေ once againအတိတရားနဲ့မဟုတ်ဘူးဉာဏ်တရားနဲ့မဟုတ်ဘူးဒီနှလုံးသားထဲကနေမိမိရဲ့အသက်သခင်ကယ်တင်ပိုင်ရှင်အဖြစ်ယုံကြည်လက်ခံတဲ့အချိန်မှာဝိညာဉ်တော်ကအသင်ကိုတစိခတ်တယ်ဝိညာဉ်တော်ရဲ့တစိခတ်ခြင်းကိုသင်ခံရတယ်ကျမတို့ခံရတယ်အဲ့ဒီဝိညာဉ်တော်ရဲ့အแทမှာကျမတို့အသက်တာကိုလုံလုံနှိမ့်မြုပ်ပြီးပြီလားဆိုတော့ဒီနေ့ကျမရဲ့ဝေငှခြင်းတဲ့တင်းကောင်းကိုတော့ကျွန်မမေးခွန်း၃ခုနဲ့အဆုံးသတ်ခြင်းနဲ့တင်ကိုးကွယ်တဲ့ဖရာသခင်တင်ဖရာလို့တင်စားတဲ့ဖရာသခင်ကငါရဲ့ဖရာပါလို့တင်စားတဲ့ဖရာသခင်ကအသက်ရှင်တဲ့ဖရာသခင်လားဖန်ဆင်းရှင်လားဖန်ဆင်းချင်းကိုခံတဲ့လူတွေလားအရာတွေလားဒုတိယမေးခွန်းတင်ယေရှုခရစ်ကိုယုံကြည်လက်ခံတယ်ဆိုတာအတိတရားတသက်ဉာဏ်ကနေနားလဲတဲ့တသက်နဲ့ယုံကြည်လက်ခံတာဒီနှလုံးသားထဲကနေယုံကြည်လက်ခံတာလားနောက်တတိယမင်းကွန်းသင်ဒုတိယမွေးဖွားခြင်းဝိညာဉ်အထဲမှာနှစ်ချင်းရှိပြီးပြီလားဒီအကြောင်းကိုကျွန်မတို့ဆက်လက်ဝိညာဉ်တော်ကဖွင့်ပြပေးတယ်ဆိုရင်ဆက်လက်ပြီးတော့လာမယ့်အပတ်တွေမှာကျွန်မတို့ဆက်လက်ပြီးတော့ဆက်သွားဖို့ရှိရယ်ဒီနေ့မှာဝိညာဉ်တော်ကတော့ဒီအထီးကိုကျွန်မကိုတပတ်လုံးနှိုးဆော်တယ်ဒီအသင်းတော်မှာဝေငှဖို့ရန်အတွက်ဝိညာဉ်တော်ကနှိုးဆော်တယ်အလိုနှိုးဆော်တဲ့အခါမှာဖရာသခင်ကလူတယောက်ယောက်ရဲ့အသက်တာထဲမှာအလိုလုပ်ခြင်းလို့ဖြစ်တယ်။တင်းရဲ့နှလုံးသားထဲမှာငါဒီနေ့မှတည်သွားရင်တနေ့နဲ့နော်ဒီအသက်ကထွက်သွားတယ်ဆိုရင်ကကောင်းကင်နိုင်ငံရောက်ပါမလားဆိုပြီးတော့ဖရာကိုတော့တည်တယ်လို့ဖြစ်နေတယ်။မတည်မချာဖြစ်နေတယ်။အလိုမေခွန်းထွက်လာတိုင်းမှာတင်းစိတ်ထဲမှာမရေရာနေဘူးဆိုရင်ဒီနေ့နှုတ်ကပတ်တော်ကတင်းထွက်ဖြစ်တယ်။ဖန်ဆင်းရှင်ဖြစ်တဲ့ဖရာသခင်ကိုဖရာကတင်းကိုတည်စေခြင်းနဲ့ယုံခရစ်တော်ကိုယုံကြည်ခြင်းဆိုတာနှလုံးသားထဲကနေယုံကြည်လက်ခံရမယ်။ဝိညာဉ်ထဲမှာမွေးဖွားခြင်းခံရမယ်ဆိုတာဒီနေ့မှာကျွန်မတို့ကိုဖခင်ကတည်စေခြင်းလို့ဖြစ်တယ်။ကျွန်မတခြင်းတစ်ပုတ်နဲ့ကျွန်မအဆုံးသတ်ခြင်းနဲ့တခြင်းတစ်ပုတ်နဲ့အလုံးကိုကျွန်မဖိတ်ခေါ်ခြင်းနဲ့ဒီတခြင်းကိုကျွန်မဆင်ခြင်စေခြင်းနဲ့ဒါကမမျော်လင့်တဲ့တနေ့မှာနေဝင်ခဲ့ရင်ဆိုတဲ့ခေါင်းစဉ်ဖြစ်တယ်။မနေ့ပြန်နေ့ကကျမတို့မပိုင်ဘူး။ဒီလောကကြီးကလည်းမတည်မြဲဘူး။တော့ယုံကန်ရင်နဲ့ဒီလောကကြီးမှာယုံကန်ရင်နဲ့ဝမ်းထွထွအတွက်ပဲတင့်ရဲ့အချိန်ကကုန်နေတယ်ဆိုရင်မိတ်ဆွေအရန်ဝမ်းနဲ့ဖို့ကောင်းပါရဲ့။တင့်ရဲ့ဝိညာဉ်အတွက်တင်စင်စားပြီးပြီလား။တင့်ရဲ့တမလွန်တရားအတွက်တင်စင်စားပြီးပြီလား။
ပြန်နေဟာငါတို့မပိုင်ဘူးနော်ဒီလောကကြီးကမကြည့်မြဲဘူးလေယုံကရင်နဲ့ဝမ်းတထွားတွန်မျောလေးနဲ့တနေမှာနေဝင်ခဲ့ရင်စီစိတ်ချမ်းသာကြွယ်ဝနေဖို့တဲ့တွင်ရင်ရေကဖို့ရေးကြည့်တယ်ချင်းလေးရှိတော့မှပြန်ဆန်းစစ်ပါ နောင်ချတဲ့ခင်မတေချစစ်စားမိတ်ဆွေချိန်တွေကတည်ရွေးသွားနေတယ်အတဝင်းရင်ဆုံးရှုံးခဲ့ရင်ပါနေမှာရွေးဝဲမရတေချစစ်စားကြည့်ပါတမလွန်တွဲစိတ်ချပြီလားမျောလေးတဲ့တနေ့မှာ နေဝင်ခဲ့ရင်ဟုတ်ပါတယ်မိတ်ဆွေမနေ့ပြန်ကိုယ်တော်ကျမတို့မပိုင်နိုင်ပါဘူးဒီနေ့တနေ့တော်ကျမတို့မပိုင်နိုင်ပါဘူးကျမတို့ကဒီခန္ဓာနဲ့အသက်ရှင်နေပေမဲ့ဒီခန္ဓာကိုယ်တော်ကျမတို့မပိုင်နိုင်ပါဘူးမိတ်ဆွေဒီနေ့မှာတင်တမလွန်အတွက်စိတ်ချပေးပြီလားတင်ရဲ့ဝိညာဉ်ရေးအတွက်တင်စိတ်ချခြင်းရရှိပေးပြီလားမိတ်ဆွေ တင်ကိုဖျားကတိတ်ချစ်ပါတယ်ဒီနေ့မှာတင်ကိုအသက်ရှင်နေသေးတဲ့ဆိုတာလောကမှာတင်အသက်ရှင်နေသေးတဲ့ဆိုတာကတင်ရဲ့တမလွန်ရေးအတွက်တင်ကိုပြင်ဆင်စေခြင်းလို့ဖြစ်တယ်ဒီနေ့အတွက်တင်အသက်ရှင်နေသေးတာတင်ရဲ့တမလွန်အတွက်ဖျားကတင်ကိုအခွင့်ရေးပေးနေသေးလို့ဖြစ်တယ်မိတ်ဆွေဒီအခွင့်ရေးကိုကျွန်မတင်ကိုအရှုံးမပေးစေခြင်းမူမဆုံးရှုံးစေခြင်းမူတင်ရဲ့ဝိညာဉ်တရားအတွက် တမလွန်တရားအတွက်သင်စဉ်းစားစဉ်ခြင်းပါတမလွန်ရဲ့အတွက်ဆိတ်ရှာခြင်းကနိလန်တစ်ခုပဲရှိပါတယ်လမ်းတစ်ခုပဲရှိပါတယ်မိတ်ဆွေထို့ရကယေရှုခရစ်တော်ကိုမိမိရဲ့သက်ခင်ကယ်တင်ပိုင်ရှင်အဖြစ်ယုံကြည်ခြင်းလက်ခံခြင်းသာဖြစ်တယ်ယုံကြည်လက်ခံတယ်လို့ဆိုတဲ့အခါမှာသင်ရဲ့အတ္တတရားနဲ့သင်ရဲ့နားလဲတဲ့တရားနဲ့မဟုတ်ဘဲနဲ့ဒီနှလုံးသားအတ္တတာထဲကနေထို့သခင်ကိုမိမိရဲ့သက်
chin ne so yin tin nok ka ni yesu phaya ko ro ko chano ye atat thakin kae tin pai shin a phit yong chi lak khan chin ba de ko ro ko ne ya pe ba de chano ye na long da atat ta ko o so le ne ya yu ba ko ro ko chano ye atat thakin kae tin pai shin a phit yong chi lak khan ba de so pyo tin ye na long da ka ni ยงจีแลเตยเผ่ามาชิ้นตั่วตุโกยงจีแลเตนอกกะเนเตนวนคันเนซุยินเตนหาแกเตนชิ้นหาชิปีบาบีเมยซวยเตนตะมะลวนตั่วเสยชาปีบีลาเตชาเซนซาเมยซวยเตชาเซนซา